မင်္ဂလာပါကျွန်တော်တို့ channel ကနေဘေးရင်ရတရားလောကီပညာဗုဒ္ဓဓမ္မဘူဒ္ဓဒများကိုတင်ဆက်ပေးနေတာမလို့ channel လေးကို subscribe လုပ်ထားပြပါခင်ဗျာဒီကနေ့တင်ဆက်ပေးမှာကတော့ဘေးရင်အချုပ်မဟာဗုဒ္ဓအရာမရဏဘွားများဤစွန့်ဤတက်သည့်အာသာချက်များကိုဘဝအောင်မြင်ရေးအတွက်အသုံးချနိုင်ရန်တင်ဆက်ပေးသွားပါမယ်ဗီဒီယိုလေးထဲမှာဘဏ္ဍခုနှစ်မှာမွေးဖွားသူတွေကမရဏဘွားတွေဖြစ်တယ်ဆိုတာပုံနဲ့တကွဖော်ပြပေးထားပါတယ်မေဇေမွေးဖွားသောမြန်မာတက္ကရကိုခုနှစ်ဖြင့်စားပါတစ်ကျွင်းလင်ပုတ္တဟူသာသမီနှစ်ကျွင်းလင်ကြာသာပတိသာသမီသုံးကျွင်းလင်တောက်ကြာသာသမီလေးကျွင်းလင်စနေသာသမီငါးကျွင်းလင်တနင်္ဂနွေသာသမီခြောက်ကျွင်းလင်တနင်္လာသာသမီသုံးညကျွင်းလင်အင်္ဂါသာသမီများကမရဏဘွားတွေဖြစ်ပါတယ်မြန်မာမွေးနေ့မတိသူတွေအနေဖြင့်ကိုမတ်မှာမေးမြန်းနိုင်ပါတယ်မရဏဘွားထမြက်ပြင်းထန်၍ရက်ဆက်ပြတ်သားသောစိတ်ရှိမည်မိမိကတီးခံစရာရှိလျှင်ဘယ်သူမျက်နာကိုမှမထောက်ညာတတ်ပါမိမိကတီးခံစရာရှိလျှင်တီးခံတတ်သလိုရက်ဆက်လျင်သူများထက်ရက်ဆက်တတ်မည်မိမိကအပြောဆိုချိုသာမည်လူများအထင်ကြီးအောင်ပြောဆိုတတ်သည့်အတွက်မကြခဏသူများ၏အမြင်ကက်ခြင်းအချင်းသေးခြင်းခံရမည်မကြခဏထင်ရှားဆိုင်တက်ပြီးပေါက်တဲ့နဖူးမထူးဆိုကားဇွတ်လုတတ်ပါမည်ကိုကဝင်းမခံပဲသူများကိုလဲချတတ်ပါမည်။မိမြပင်အလုတ်ကိုဂယုတဆိုင်တေချာကြနစွာလုတ်တတ်ပါတော့လဲမကြခဏအများကပေါ့သည်တင်းဤသည်အလုတ်ကိုဂယုမဆိုင်သူဆိုပြီးထင်မြင်ယူဆတတ်ပါသည်။ညီသည်အလုတ်ကိုမစိုးလုံးစတွင်စိတ်ဝင်စားပါမည်။စိတ်အားထက်သန်စွာလောက်ကင်တက်မည်ဖြစ်တော့လဲကြားလာလေးလေးစိတ်ကုံလေးလေးဖြစ်ပြီးနောက်အလုတ်တင်များရှာဖွေလောက်ကင်တက်ပါမည်။မိမိမှာကြာရှည်စွာလောက်ကင်ရသည့်အလုတ်စီမံကိန်းကြီးများနဲ့လောက်ရသည့်အလုံများနဲ့မတင့်တော်ပါမြင်မြန်ထက်ထက်တက်တက်လက်လက်လောက်ကန်ရသည့်အလုံများနဲ့သာတင့်တော်ပါသည်မိမိကစိတ်မြန်ကုံမြန်ရှိပါမည်မိမိကဘဝကိုမကြောက်ပါဒုက္ခကိုတွေ့တွေ့ဥပတ်ကိုကြုံရကြုံရကြူးမဆိုင်ပါจิตလျာဘဝကိုပျော်ရဲသူဖြစ်မည်မိမိအပူကိုလည်းသူများကိုမပေးပါသူများ၏အပူကိုလည်းမိမိကမယူပါအလွန်ကင်းရှင်းပြီးပြက်ပြက်တသားနေတတ်မည်အပြင်ပန်းကကြည့်လင်အလွန်လေးမြန်ဖြက်လက်မည်ခေါင်းကောင်းတည်ဟုထင်ရမည်လက်တွေတွင်ကိစ္စတစ်ခုကိုပြက်ပြက်သားသားမဆုံးဖြတ်ရဲပါအလွန်မေ့တက်မည်ကြောထားပြီးမေ့နေမည်မိမိလုံးရဲ့မှားသားမည်ကိုအထူးစိုးရိမ်တက်မည်သို့သောညီသည့်အလုတ်ကိုလှုပ်လို့စေစနာပါပါလုပ်မည်မိမိကိုအားကိုးလင်အားကိုးသလိုလှုပ်ပေးတက်မည်အမြဲတမ်းစကားကြီးစကားကျယ်ပြောတက်မည်မိမိ၏အခြေအနေနှင့်မတန်တဆကိစ္စများကိုစဉ်းစားတက်မည်ကြည်ကြည်ကြကြကြံစီလောက်ကင်လူစေရှိမည်မိမိဘဝမှာတည်ငြိမ်မှုမရှိပါအမြဲတမ်းတိုက်ပွဲများနေရင်ဆိုင်နေရပါမည်ကိုတူးကိုချွန်စားတာဖြစ်ပါသည်မကြခဏအပ္ပယိကယောဂများဖြစ်တတ်မည်သို့သောဘေးဥပတ်မရှိပါနေထိုင်စားတော့သွားလာနိုင်ပြီးအတွင်းယောဂဖြစ်နေတတ်မည်အများကမိမိကိုလိန်ညာသည်ဟုထင်နေကြမည်အမှန်မှာသို့သောမဟုတ်ပါမိမိဘဝကိုတည်တည်ရှင်းရှင်းလောက်ကင်တတ်မည်စွလုတ်တတ်မည်အရှုံးပေးလိုစိတ်မရှိပါမိမိမှာတေးရင်မြေကြီးရှင်လင်းရွှေတီဆိုတဲ့စိတ်နဲ့လောက်ကင်တက်မည်တခါတည်းအခွင့်အရေးကောင်းများထူးထူးခြားခြားရပါလိမ့်မည်ငဲသားသားမကောင်းပါပင်ပန်းခံရမည်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တတ်ပါမည်ဩဇာသာပထမတန်းစားကောင်းပါသည်စီးစိမ်ဥစ္စာနှင့်ပြည့်စုံစွာခံစားရမည်မိမိကဘသူကိုမှအောက်ချုပ်ခံလိုစိတ်မရှိပါပညာမာနရှိပါမည်သူများမလုံနိုင်သောအလုပ်မကြံစည်နိုင်သောအလုံများကိုလောက်ကင်တက်မည်မိမိ၏ကြိုးစားစိတ်နှင့်လုံးလဝရိယကြောင့်ဘဝတွင်နမဲကြောကြရတတ်ပါမည်ဂုံတရေရွှန်းရွှန်းတောက်ရတတ်ပါသည်ဘဝကအစဉ်ပြေးခြင်းပါသောလေမိမိကကိုယ်ဘဝကိုယ်ကိုတက်စည်းတက်၍အမားများကြုံတွေ့ရတတ်ပါသည်လူမှုရေးဝါသနာပါတတ်မည်မိမိမှာအတိုက်ခံတွေ့ရလေးလေးဘဝအောင်မြင်လေးလေးဖြစ်ပါမည်အလုံလုံးလေးလေးပျော်လေးလေးဖြစ်ပါမည်ဒီဗီဒီယိုလေးထဲမှာတော့မရဏဘွားများရဲ့ကောင်းခြင်းဆိုးခြင်းအသာချက်အားနည်းချက်တွေကိုဘဝအောင်မြင်ရေးမှာအသုံးချနိုင်ဖို့ဖော်ပြပေးသွားတာဖြစ်ပါတယ်။ယခုဗီဒီယိုမှာပါဝင်တဲ့ရုပ်သံဓာတ်ပုံစာသားများအတွက်မူရင်းဖန်တီးသူများကို credit ပေးပါတယ်။အဆုံးအထိကြည့်ရှုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။နောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်။